စပတ်ကြီးမွေတွေနဲ့အနာခွန်နာမွေတွေကခေါ်ဘောကအကြီးမားဆုံးမွေမျိုးစိတ်တွေပဲဖြစ်ပါတယ်သူတို့ထက်ကြီးမားတာဆိုလို့မျိုးတုံးပျောက်ွယ်သွားကြဖြစ်တဲ့ထိုင်တန်တို့ဘောပါလို့ခေါ်တဲ့မွေမျိုးစိတ်တွေသာရှိပါတော့တဲ့ဒါကြောင့်စပတ်ကြီးမွေနဲ့အနာခွန်နာဆိုတဲ့မွေကြီးနှစ်ကောင်တိုက်ခိုက်ကြရင်ဘယ်သူကအနိုင်ရရှိသွားမလဲဆိုတာကိုလေ့လာလိုက်ကြရအောင်ဗျဟုတ်ကဲ့ပါမိတ်ဆွေအနေနဲ့ Wine Life ပိုင်းစကွဲ channel လေးကို like and subscribe မလုပ်ရသေးဘူးဆိုရင်လုပ်ထားခဲ့ဖို့အကြံပေးချင်ပါတယ်။နောက်ပြီးတော့ကျွန်တော်အသစ်တင်တိုင်းကြီးရှုနိုင်ဖို့အတွက်ဘေးနားက notification ခေါင်းဆောင်လေးကိုနှိပ်ခဲ့ကြဖို့လည်းကျွန်တော်ပြောချင်ပါတယ်။အစင်းသေးဖြစ်ကြောင်းဗီဒီယိုလေးကိုစာလိုက်ကြရအောင်ဗျ။နံပါတ်1အရွယ်အစတပတ်ကြီးမွေတွေကတော့ဆယ်ပေကနေပေ20အထိကိုရှည်လျားကြပါတယ်တခါတရံမှာတော့ပေ30အထိရှည်တဲ့တပတ်ကြီးမွေတွေကိုလည်းတွေ့ရတတ်ပါတယ်တပတ်ကြီးမွေတစ်ကောင်ရဲ့အလေးချိန်ကပေါင် 165.3 ပေါင်အထိကိုရှိတယ်ဗျအစင်းရောင်အနာကွန်နာမွေတွေရဲ့အရှည်ကတော့ပေ30နဲ့အထက်မှာပဲရှိကြပါတယ်အလေးချိန်ကတော့ပေါင်950လောက်အထိကိုလေးလံကြပါတယ်နံပါတ်2နေရာဒေသစပတ်ကြီးမွေတွေကိုတော့အရှိတောင်အာရှနဲ့နယူကီနီနိုင်ငံတွေမှာအများဆုံးတွေ့နိုင်ပါတယ်အာဖရိကတိုက်ကဆူဒန်နိုင်ငံမှာလည်းထူးဆန်းစွာတွေ့ရတဲ့ရှိရလို့သိရတယ်ဗျစပတ်ကြီးမွေတွေကစမ်းကြောင်းတွေကံတွေနဲ့နေတဲ့မိုးတစ်တောတွေမှာနေထိုင်ကြပါတယ်သူတို့တွေကိုအခုနောက်ပိုင်းလူတွေကမွေးမြူရဲ့တော်ဝါတစ်ခေါက်အနေနဲ့မွေးမြူနေကြပါတယ်အစင်းရောင်အနာခွန်နာရဲ့အိမ်ကတော့တောင်အမေရိကတိုက်ပဲဖြစ်ပါတယ်သူတို့ဘဝရဲ့အချိန်တော်တော်များများကိုရေထဲမှာပဲကုန်ဆုံးလေးရှိတာကြောင့်စားကြောင်းနေမြစ်တွေထဲမှာသာအဓိကနေထိုင်ကြပါတယ်ဘာကြောင့်လဲဆိုတော့သူတို့ရဲ့ကြီးမားတဲ့ခန္ဓာကိုယ်အရွယ်စားကမြေပြင်ပေါ်မှာဆိုရင်ရွှေ့လျားရတာနှီးကွေးလိုပဲဖြစ်ပါတယ်ရေထဲမှာဆိုရင်တော့သူတို့ကလင်းမြန်စွာရွှေ့လျားနိုင်တာကြောင့်ရေထဲမှာသာအဓိကနေထိုင်ကြလေရှိပါတယ်ဗျနံပါတ်3အစားအစာတပတ်ကြီးမွေတွေကတော့မျိုးစုံစားတဲ့သားရဲကြီးတွေပဲဖြစ်ပါတယ်နှုတ်တိုက်တရဝါတွေတွားသားတရဝါတွေကိုအဓိကစားတောက်ကြပါတယ်သူတို့ထက်ခန္ဓာကိုယ်ကြီးမားတဲ့သားအောင်တွေကိုတောင်မှစားတောက်နိုင်ကြပါတယ်သူတို့ကသားအောင်ကိုစောင့်ဆိုင်နေလေရှိပြီးတော့ပိုင်မီဆုံမသာတိုက်ခိုက်တက်ပြီးအသက်ရှူပိတ်သည့်အထိရစ်ပတ်ထားလေရှိတယ်ဗျအစာစားခြင်းကိုတော့သုံးပတ်ကြာမှတစ်ခါသာပြုလုပ်လေရှိပါတယ်အနာခွန်တာမွေတွေကတော့ရေသားဖို့မြစ်ထဲကိုဆင်းလာတဲ့သားကောင်တွေကိုရေထဲကနေပြီးတော့အဓိကတိုက်ခိုက်တက်ပါတယ်ရရှိလာတဲ့သားကောင်ကိုသေတဲ့အထိရစ်ပတ်ထားတတ်ကြပါတယ်အခြားမွေတွေနဲ့မတူတာကသားကောင်ကိုအကြာကြီးရစ်ပတ်ထားစရာမလိုပဲနဲ့ခဏပဲရစ်ပတ်ထားရပါတယ်ဒါကတော့သူတို့ရဲ့တန်မာလာတဲ့ချွတ်သားဒီဆောက်ပုံကြောင့်ပဲဖြစ်ပါတယ်သူတို့ကငါးတွေမျက်တွေနှုတ်တိုက်တရဝါတွေနဲ့မိချောင်းအပါဝင်တွားသားတရဝါတွေကိုစားသုံးကြပါတယ်ဒါဆိုရင်တော့အချက်အလက်တွေကိုကြည့်ပြီးတော့စပတ်ကြီးမွေနဲ့အနာဂွန်နာတို့တိုက်ခိုက်ကြရင်ဘသူကအနိုင်ရရှိသွားမလဲဆိုတော့ကိုဆုံးဖြတ်လိုက်ကြရအောင်ဗျအချက်အလက်တွေအရတော့စပတ်ကြီးမွေနဲ့အနာခွန်နာတွေကဘာဘောကအကြီးမားဆုံးမွေမျိုးစိတ်တွေဖြစ်တယ်ဆိုတာတန်တရားဖြစ်เสียမှရှိပါဘူးဒါမှလည်းသူတို့ရဲ့မျိုးစိတ်တွေကတော့မတူညီကြပါဘူးဗျအနာခွန်နာတွေကကမ္ဘာအကြီးမားဆုံးမွေမျိုးစိတ်တွေဖြစ်ပြီးတော့စပတ်ကြီးမွေတွေကတော့ကမ္ဘာအရှည်လျားဆုံးမွေတွေပဲဖြစ်ပါတယ်ကဲဒီခက်ခဲတဲ့ပြိုင်ပွဲမှာဘသူကအနိုင်ရရှိသွားမလဲဆိုတော့ကိုကြည့်လိုက်ကြရအောင်ဗျဒီမွေနှမျိုးစလုံးကတော့ရန်လိုတဲ့မွေမျိုးစိတ်တွေပဲဖြစ်ပါတယ်ဒါမှလည်းတိုက်ပွဲအတွင်းမှာတိုက်ခိုက်ကြရင်တော့အနာခွန်နာကပို့ပြီးတော့အရွယ်စားကြီးနေတာကိုသတိထားမိပါလိမ့်မယ်ဥပမာအနာခွန်နာကကြားလိုအရွယ်စားဖြစ်ပြီးတော့စပတ်ကြီးမွေကတော့ချင်းသိလိုအရွယ်စားပဲဖြစ်ပါတယ်။ဒါကြောင့်မွေတွေရဲ့ဘယင်ဒီပြိုင်ပွဲရဲ့ချန်ပီယံကတော့အနာခွန်နာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒါကတော့အနာခွန်နာနဲ့စပတ်ကြီးမွေတို့တိုက်ခိုက်ကြရင်ဘသူကအနိုင်ရရှိသွားမလဲဆိုတော့ကျွန်တော်တို့ဒီနေ့မှလေ့လာသွားတာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ပုတ်စီစဉ်တွေမှာပြန်တွေ့ချင်ပါသေးတယ်ဗျ။